channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကတော့မင်္ဂလာရှိလိုက်မွေးနေ့ရမြက်လေးမှာကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာပေးပို့လို့ရဆက်စပ်လေးပဲဖြစ်ပါတယ်ဒီနေ့ဒီဇင်ဘာလ16ရက်နေ့ကတော့ဟွာရန်ဒက်ပိုးရဲ့ဝါရီယာယူစကားနဲ့အမေကျော်လာရဲ့ကိုရီးယားမင်းသားချော့ပတ်ဆိုဂျွန်ရဲ့အသက်33နှစ်ပြည့်မွေးနေ့လေးပဲဖြစ်ပါတယ်။ပတ်ဆိုဂျွန်ကို1988ခုနှစ်ဒီဇင်ဘာလ16ရက်တောင်ကိုရီးယားနိုင်ငံမှာမွေးဖွားခဲ့တာဖြစ်ပါတယ်။တျောဆောင်လောကကို2012ခုနှစ်မှာစတင်ဝင်ရောက်ခဲ့ပြီးတော့ဒီ2015ခုနှစ်မှာတော့ Kimi Himi Series မှာစတင်တျောဆောင်ခဲ့ပါတယ်။အဲဒီနောက် She Was Pretty,Warren, The Boy Warrior Youth, Fight For My Way, First Round With Secretary King, Eternal Glass, The Chronicles Of River, Midnight Runners, The Divine Fury, စသဖြင့်မကြောစကားတော်များမှာတရုပ်ဆောင်ခဲ့ပါတယ်။ပတ်စိုးကျုံကပြင်ပတဲ့တရုပ်ဆောင်မှုတွေကြောင့် Best New Actor ဆုအပါအဝင်အခြားဆု24ဆုအထိကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ Happy Birthday To You Happy BirthdayHappy birthday, happy birthday, happy birthday to you. Happy birthday, Papa Sojoy. ဒီနေ့မှာကျွန်တော်တို့ဝင်းနေကစားပြီးတော့ငနေတွေများစွာအောင်မြင်တဲ့မင်းသားတစ်လက်အဖြစ်နဲ့ဆက်လက်ပြီးလက်တည်နိုင်ပါစေလို့ Star Channel ကနေပြီးအဆုံမကောင်းတောင်းမိလိုက်ပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်ဝင်းနေဆုံးမလိုက်ပေးပို့ခြင်းနဲ့ဆိုရင်တော့တောင်ဆိုလိုဒီနေ့ရဲ့တောင်ဆိုလိုသူရဲ့အမည်နေရလေးစာမွနေရှင်ရဲ့အမည်နေရလေးစာအသက်အလားတပုတ်ငါးပုံနဲ့အတူ Star Channel Facebook Page Messenger မှာလည်းတောင်ဆိုနိုင်ပါတယ်။မွနေစုမွန်လာရီကိုအချက်လက်ပြေဆုံးစွာနဲ့မွနေမရောက်ခင်၃ရက်အလိုကြိုတင်ပေးပို့ချဖို့ကိုလည်းပရိသတ်တွေအားလုံးကိုမေတ္တာနဲ့ခံချင်ပါတယ်။ဒီနေ့မှာကြားရတဲ့မွနေရှင်ရဲ့အားလုံးပဲဒီနေ့မွနေကစပြီးတော့တရားစီရင်ချမ်းမြေ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ Star Channel ကနေပြီးအဆုံကောင်းတောင်းဝေးလိုက်ပါရရှင်။ Bye bye